မင်းမျိုးပန်းကိုတော့နေရာအနှံ့ပြားမှာစိုက်ပျိုးလို့ရပါတယ်။မိုးရသည်မှာဆိုရင်တော့ကုန်းမြေများ၊ဆောင်းရသည်မှာဆိုရင်တော့ခဲမြေများမှာစိုက်ပျိုးနိုင်ပါတယ်။ကုန်းမြေများကတော့မြေနီမြေဝါနဲ့တဲတုံမြေတို့ကိုစုလို့ရပါပဲဖြစ်ပါတယ်။ မင်းမျိုးပန်းရဲ့မူရင်းဒေသကတော့တရုတ်နိုင်ငံကပဲဖြစ်ပါတယ်။တန်တမ်းပေါ်မှာမူတည်ပြီးတော့တဲ့ရည်မျိုး၊တက်လက်မျိုး၊တက်ကြီးမျိုးဆိုပြီးအမျိုးမျိုးရှိပါတယ်။တဲ့ရည်မျိုးကတော့နှစ်လကွန်းနဲ့ပန်းပွင့်ပြီးတက်လက်မျိုးကတော့သုံးလကွန်းနဲ့ပန်းပွင့်တာဖြစ်ပါတယ်။တက်ကြီးမျိုးကတော့လေးလကြာမှပန်းပွင့်တာဖြစ်ပြီးပန်းပွင့်အရောင်တွေကတော့ပန်းနှုတ်ရောင်၊အပြာရောင်၊ချက်သွေးရောင်၊အနီရ
ူးတူကိုမကြိုက်နှစ်သက်ပါဘူးမင်းမျိုးပန်းဆိုင်တဲ့မြေဟာတဲဆန်လုံးရင်ဒါမှမဟုတ်ရင်မြေစည်းများလုံးရင်တော့တေကမှနွားချေလဲအစီ90ခန်းချပြီးမြေကိုပြုတ်ပြင်းပေးပြီးမှစိုက်ပျိုးတင်ပါတယ်ရေဝတ်တဲ့မြေမျိုးစားမှဆိုရင်တော့စိုက်ပေါင်များကိုပြုတ်လုပ်ပြီးစိုက်ပျိုးတင်ပါတယ်မင်းမျိုးပန်းကိုစိုက်ပေါင်များနဲ့စိုက်ပျိုးနိုင်တယ်လို့အစိတ်ကိုတိုက်ရိုက်ချပြီးလဲစိုက်ပျိုးနိုင်ပါတယ်ပြုတ်ထောင်ပြီးစိုက်မယ်ဆိုရင်တော့မြေသားကိုမှုန့်ညက်အောင်ပြုတ်လုပ်ပေးတင်ပါတယ်ပြီးရင်တော့နွားချင်းပုံနဲ့တမအောင်ရုံးမွေပြီးမျိုးစိချပေးရမှာလည်းဖြစ်ပါတယ်ပြိုးပေါင်များကိုတော့အလျား20နဲ့အနံ3ပေပြုတ်လုပေးရမှာဖြစ်ပါတယ်မျိုးစိတန်းကိုတော့တန်းနဲ့တန်းသုံးလမ်းမခန့်ခွာပြီးအတန်းလိုက်စိုက်ပြိုးပေးရပါတယ်ပြီးရင်တော့မြေမုတ်ပါးပါးလေးဖြူပြီးရေလောင်းပေးရမှာပါပြိုးထားတဲ့အချိန်မှာရေကိုဆူယုံမြရေပန်းခရားလေးနဲ့လောင်းပေးရမှာပါပြိုးပေါင်ကိုအရိတ်တလက်နေတလက်ပြုတ်လုပေးရလဲလိုအပ်ပါတယ်ပြိုးပြီးတလားဒါမှမဟုတ်ရင်တလောင်ဝဲကြတဲ့အခါမှာစိုက်ပေါင်များစီကိုရွှေ့ပြောင်းပြီးစိုက်ပြိုးနိုင်ပါတယ်ရေလောင်းပြီးစိုက်ပြိုးမယ်ဆိုရင်တော့အလျားပေ30အနံ5ပေကန့်နဲ့စိုက်ပေါင်အမြင့်ကတော့4လက်မကန့်ထားရမှာဖြစ်ပါတယ်ရေသွင်းစိုက်ပြိုးမယ်ဆိုရင်တော့ပေါင်အမြင့်က6လက်မကန့်ထားရမှာဖြစ်ပါတယ်တပင်နဲ့တပင်ကို9လက်မကန့်နဲ့9လက်မကန့်စိုက်ပြိုးပေးရမှာဖြစ်ပါတယ်စိုက်ပေါင်တစ်ခုနဲ့တစ်ခုကြားလူသွားလမ်းတပင်ကန့်ချထားပေးရပါမယ်တိုက်ရိုက်မျိုးစေ့ချစိုက်ပြိုးမယ်ဆိုရင်တော့စိုက်ခင်းမှာတပေခွဲကန်ခွာပြီးစိုက်ချောင်းများပေါ်ပြီးတော့ကြွမီရန်မျိုးစေ့ချစိုက်ပြိုးပေးရမှာဖြစ်ပါတယ်ပြိုးထောင်ပြီးပြောင်းရွှေ့စိုက်ပြိုးမယ်ဆိုရင်တော့တန်ဆွမ်းတဲ့အပင်များကိုသာရွေးချယ်စိုက်ပြိုးတင်ပါတယ်ပန်းများပွင့်လာတဲ့အခါမှာတော့အပင်ရဲ့90ရာခိုင်နှုန်းပန်းပွင့်နေဆိုရင်အပင်ကိုနှုတ်ယူပြီးရောင်းချနိုင်ပါတယ်မျိုးစေ့များကိုထုတ်လုံရန်အတွက်ကတော့မြေပြားမှာဆိုရင်ဆောင်းရသည်မှာစိုက်ပြိုးရမှာဖြစ်တယ်လို့တောင်ပေါ်ဒေသတွေမှာဆိုရင်တော့မိုးတွင်းမှာစိုက်ပြိုးတင်ပါတယ်မျိုးတန်ပြီးလှပတဲ့အပင်များကိုပန်းများမခုပဲခြံလက်ထားပြီးမျိုးစေ့ယူရမှာဖြစ်ပါတယ်ပန်းမွင့်များအတော်အသင့်6တွေ့သွားတဲ့အခါမှာတော့2ရက်ခန့်နေလန်းပြီးအရိတ်ထဲမှာ3ရက်ခန့်အချောက်ခံထားရမှာဖြစ်ပါတယ်ပြီးရင်တော့မျိုးစေ့တွေကိုပလင်းနဲ့ထည့်ပြီးသိမ်းဆဲနိုင်ပါတယ်ခင်ဗျာ